ယ်ပကြီးဆရာသူရကျော်ရဲ့ Unlocking the Potential လို့အမည်ပေးထားတဲ့တကူရောပြပွဲကို JT201 Media မှတင်ဆက်ပေးလိုက်ပါတယ်ဟုတ်ကဲ့ဒီမဲကကျွန်တော်တို့ကိုပြောတာပေါ့နော်ဒီမှာဒီလိုမျိုးဒီလိုပွက်လေးလောက်ရှင်တယ်ပေါ့နော်တရားကိုပကြီးဆရာတရားကိုတလာပေါ့အဲ့လည်းဆိုတော့ဒီမှာဟိုကလေစိတ်ဝင်စားစားတော့ကောင်းတယ်ကောင်းလို့ဆိုတာပါလေဈေးဝယ်လိုင်းရင်းဒီကျွန်တော်တို့ရဲ့ဒီအမှုရာလေးကိုဟိုခံစားလို့ရတာပေါ့နော်သူတို့နေနဲ့မထင်မပင်းနဲ့ဟိုကလေတခုဖြစ်တာပေါ့နော်အဲအဲ့ဒါလေးကိုစိတ်ဝင်စားနေကျွန်တော်လည်းဒါလေးကိုဟိုကပြဖြစ်တာပေါ့နော်ပြပွဲမှာတော့ပကြီးဆရာကတာမန်မြင်တွေ့နေကြမျိုးပြရဲ့လမ်းပုံရိပ်များနဲ့နှင်းစီပန်းတို့ရဲ့တဘာဝအလှတွေကိုအယောင်ဆုံးအစင်းဆုံးဖြင့်ပုံဖော်ရေးချဲ့ထားတဲ့လက်ရာများကိုကြည့်ရှုခဲ့ရပါတယ်။မတော်ဒီနေ့မှတော့မသိပါဘူး။ဒါပေမဲ့ဒီ online နဲ့ဒီကြီးကားလေးကအရင်လာရပေါ့။ဟိုပန်းလေးဆိုပို့ပြီးတော့ညီမတို့မင်းကလေးအကြိုက်နေတယ်။အကုန်လုံးတော့ပျော့ပါတယ်။အာတခြားဆိုင်တွေမှာဆိုဒီလိုမျိုးတွေ့ရောမတွေ့ရဘူးပေါ့တွေ့ရခဲ့တယ်အဲဒါမဲ့ဒီမှာလူတွေ့တော့သူကြည့်ပြတ်ထိုင်ဆိုင်နဲ့လေထိုင်လို့ကောင်းတယ်ပေါ့နော်ညီမတို့အဲအတင်းအကြောင်ဒီမှာခဏခဏအမြင်နဲ့လာတယ်ဟုတ်ယခုပြပွဲကိုတော့တာမန်ပြုတ်လို့နေကြပြကန်းမျိုးမှာမဟုတ်ပဲပန်းစိုရန်လန်းအလဲဘလောက်မှာရှိတဲ့ဒီမတ်စတိုးမှာမေလ5ရက်နေ့မှ30ရက်နေ့အထိပြသလျက်ရှိပါတယ်ရှင်။ဒါဆောက်ကြရလို့တည်ရွေးမရှိဘူး။နောက်ပိုင်းကျတော့ဒီပန်းလေးကိုရင်းရင်းနဲ့ကျွန်တော်ကဒီနှင်းစီလေးကိုကြိုက်လာတယ်ဗျ။အဲကြိုက်ဆိုတော့နှင်းစီကဘာတခုဖြစ်လဲဆိုတော့ကျွန်တော်ကသူကပန်းတွေထဲမှာဒီမှာမွေးဟိုတခါလေကြားလို့ရှိရင်ဒီမှာပန်းတိုင်းကလည်းမွေးဘူးလေ။မွေးတဲ့ပန်းတိုင်းကလည်းမလာဘူးအဲ့လိုမျိုးရှိတာပေါ့နော်။အနှင်းစီကအဲ့ဒီတစ်ခုလုံးကိုဟိုဖြစ်တယ်သူကအဲ့လိုမွေးလေမွေးလေလှားလေလှားလေပေါ့နော်။အဲ့လိုမျိုးလေအဲ့တော့ကျွန်တော်နှင်းစီကိုပဲရွေးပြီးတော့ကျွန်တော်ရေးဖြစ်တာပေါ့နော်အဲတော့တခြားပင်လည်းရေးပါရဲ့ဒါပေမဲ့နှင်းစီကအဲ့ဒီတစ်ခုနဲ့ပြည့်စုံတော့ကျွန်တော်လည်းအဲ့ဒါလေးရေးဖြစ်တာပေါ့ဘယ်လိုဆိုနေရတော့ကျွန်တော်ဒီလိုပြန်ခွင့်ရလို့ဗျာဟိုဟာဖြစ်ပါတယ်ကျွန်တော်တို့ပျော်ပါတယ်ဂျင်းနဲ့ဂျင်းနဲ့ပါတယ်ပြီးလို့ရှိရင်နောက်တစ်ခုကဒီ public area မှာလူအများဟိုဟာကြီးစုခံစားခွင့်ရလို့လည်းကျွန်တော်တို့ကပို့ပြီးတော့ဟိုဟာအကျိုးဆိုပါတယ်ဒီဟာဒီ letter လေးကိုပေါ့နော်အဲ့တော့ဟိုဂျုံလေးဝင်လာကြည့်တို့ရပါတယ်လို့ဟိုဟာကျန်တဲ့လူတွေလည်းဟိုဟာဈေးဝင်နဲ့ဝင်လာကြည့်လို့ရပါတယ်လို့အဲ့မဖက်ခေါ်ပါတယ်လို့